မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Adobe Photoshop မှာပြည်ထောင်စု Font Error ဖြည့်ရှင်းတဲ့နည်းလမ်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ကြားပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့တခါတလေမှာ Photoshop software ထဲမှာစာတွေရေးတဲ့အခါပြည်ထောင်စု font နဲ့စာရေးလို့ဆိုရင်စလုံးအမှန်တွေမထွက်တဲ့ error လေးတွေကျွန်တော်တို့ကြုံတွေ့ရပါတယ်ကျွန်တော်ကိုယ်တိုင်ကတော့ Photoshop နဲ့ design တွေလုပ်တဲ့အခါမှာပဲဖြစ်ဖြစ်စာရေးတဲ့အခါမှာပဲဖြစ်ဖြစ်အဓိက win font တွေကိုပဲကျွန်တော်အဓိကဦးစားပေးပြီးတော့မှသုံးတယ်ပေါ့နော်တချို့သူတွေကကျွန်တော်တို့win font တွေနဲ့စာမရိုက်တတ်တဲ့သူလေးတွေကျွန်တော်တို့ရှိတယ်ဒီတော့ကျွန်တော်တို့က win font တွေနဲ့ကိုကစာမရိုက်တတ်လို့ Photoshop ထဲမှာလည်းမဖြစ်မနေစာတော့ရေးပေးရတော့မဲ့အခါမှာပြည်ထောင်စု font ကိုပဲသုံးတယ်လို့ကျွန်တော်တို့ပြည်ထောင်စု font နဲ့စာရိုက်တယ်ဆိုရင် Photoshop ထဲမှာပြည်ထောင်စု font နဲ့စာရိုက်လို့ဆိုရင်အခုလိုမျိုးစလုံးအမားတွေထွက်နေတဲ့ error လေးတွေကြုံတွေ့ရတယ်ဒီလိုမျိုးကိုယ်တိုင် Photoshop နဲ့စာရေးလို့ပြည်ထောင်စု font နဲ့ရိုက်တဲ့အခါမှာစာတွေကအမှန်မထွက်နေဘူးဆိုရင်တော့ကျွန်တော်အခုသင်ပြပေးမယ်နီလန်လေးအတိုင်းလိုက်ပြီးတော့မှပြုလုပ်ပေးလို့ရပါတယ်ဒါလေးတွေကိုလက်တွေ့ပြပေးဖို့ရအတွက်ကျွန်တော် Photoshop software လေးတစ်ချက်လောက်ဖွင့်လိုက်မယ်Photoshop software ပွင့်လာပြီဆိုရင်တော့ကျွန်တော်တို့ကစာရေးဖို့ရာအတွက်စာရွက်လေးတစ်ရွက်ခေါ်လိုက်ပါမယ် Photoshop မှာစာရွက်တစ်ရွက်ခေါ်ခြင်းနဲ့ဆိုရင်တော့ file ထဲကနေပြီးတော့ new ဒါမှမဟုတ် keyboard shortcut နဲ့ control ရဲ့ N နဲ့နှိပ်ပြီးတော့မှစာရွက်လေးတစ်ရွက်ခေါ်လိုက်လို့ရပါတယ်ကျွန်တော်ကတော့ဒီမှာ print ဆိုတဲ့ထဲကိုဝင်ပြီးတော့ A4 စာရွက်လေးတစ်ရွက်ခေါ်လိုက်ပါမယ်စာရွက်ကိုထောင်လိုက်လိုချင်တာလားအလဲလိုက်လိုချင်တာလား orientation နေရာလေးမှာကိုကြိုက်နေတဲ့တာကိုကျွန်တော်တို့ရွေးချယ်ပေးခဲ့လို့ရပါတယ်ကျွန်တော်ကတော့ဒီမှာဒီနေရာလေးမှာဘာမှမပြင်နေတော့ဘူး A4 စာရွက်ကိုအထောင်လိုက်လေးပဲလိုချင်တာဖြစ်တဲ့အတွက် portrait လေးကိုပဲရွေးပြီးတော့မှ create ဆိုတာလေးနှိပ်လိုက်ပါမယ်ရောက်လာတဲ့စာရွက်ထဲမှာကျွန်တော်တို့ကစာရိစပြီးတော့ရေးဖို့ရာအတွက် toolbar ကနေပြီးတော့ type tool လေးကိုကျွန်တော်တို့ခေါ်လို့ရတယ်ဒီလိုမှမဟုတ်ကျွန်တော်တို့ keyboard shortcut နဲ့ T ကိုနှိပ်ပြီးတော့လည်းအလွယ်တကူခေါ်လိုက်လို့ရပါတယ်ဒီထဲကနေပြီးတော့မှကျွန်တော်တို့ horizontal type tool ဆိုတာလေးယူရင်ယူဒါမှမဟုတ် keyboard shortcut နဲ့ကျွန်တော်တို့ T ကိုနှိပ်ပြီးတော့type tool လေးကိုခေါ်လို့ရတယ်စာရေးတဲ့ tool လေးကိုခေါ်လိုက်လို့ရပါတယ်ခေါ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကာစာလေးချလိုက်မယ်ကာစာချပြီးသွားပြီဆိုတာနဲ့တပြိုင်နက်အပေါ်က option bar လေးမှာကိုယ်အသုံးပြုမဲ့ font လေးကိုပြောင်းပေးရမှာဖြစ်ပါတယ်ကျွန်တော်တို့ကပြည်ထောင်စု font နဲ့စာရေးချင်တာဖြစ်တဲ့အတွက်အပေါ်ကကျွန်တော်တို့ font ပြောင်းတဲ့နေရာလေးမှာပြည်ထောင်စုဆိုပြီးတော့မှကျွန်တော်တို့ရိုက်ထည့်ပေးလိုက်ပါမယ်ဒီထက်ကနေပြီးတော့ကျွန်တော်ကတော့ပြည်ထောင်စု bold font လေးကျွန်တော်ရွေးလိုက်ရွေးပြီးသွားပြီဆိုရင်တော့စလုံး font size တွေပါတယ်ကျွန်တော်တို့ချိန်ရင်လည်းချိန်ခဲ့လို့ရတယ်ပေါ့နော်ကျွန်တော်ဒီမှာစလုံး font size ကို40လောက်ထားခဲ့လိုက်မယ်ပြီးရင်ကျွန်တော်တို့ font ရေးတဲ့ font color လေးမှာကျွန်တော်တို့အမဲရောင်လေးနဲ့ပဲရေးမှာဖြစ်တဲ့အတွက်အမဲရောင်လေးကျွန်တော်တို့ထားခဲ့ပေးရပါမယ်တခါတလေကျွန်တော်တို့စာရေးတဲ့အခါမှာဒီရဲ့နေရာလေးမှာလည်း error တက်တယ်เนาะကျွန်တော်တို့ font color လေးမှာအဖြူရောင်ကြီးထားပြီးတော့မှ okay နှိပ်ခဲ့တယ်ကျွန်တော်တို့ဒီမှာစာတွေရေးလိုက်လို့ဆိုရင်စလုံးတွေကတော့ရှိတယ်ဒါပေမဲ့ဘာမှကျွန်တော်တို့မမြင်ရဘူးဘာကြောင့်လဲဆိုရင်ကျွန်တော်တို့ခေါ်ထားခဲ့တဲ့အောက်ကစာရွက်အရောင်ကအဖြူရောင် font color လည်းအဖြူရောင်ဆိုတော့အဖြူရောင်ပေါ်မှာအဖြူရောင်ထပ်ပြီးတော့ရေးထားတဲ့အတွက်စာတွေကဘာမှမမြင်ရဘူးဖြစ်နေတတ်ပါတယ်ဒီလိုအခါမျိုးမှာဆိုရင်တော့ကိုရေးထားတဲ့စာလေးတွေကိုပြန်ဖြတ်ပြီးတော့ဒီရဲ့ font color နေရာလေးမှာအမဲရောင်လေးနဲ့ရေးခြင်းနဲ့ဆိုရင်အမဲရောင်လေးပြောင်းပေါ့တခြားအရောင်နဲ့ရေးခြင်းနဲ့ဆိုရင်တခြား color လေးတွေကျွန်တော်တို့ပြောင်းခဲ့ပေးလို့ရပါတယ်ကျွန်တော်ကဒီမှာကစလုံး color လေးတွေကိုအမဲရောင်နဲ့ပဲရေးမှာဖြစ်တဲ့အတွက်အမဲရောင် color လေးကိုရွေးခဲ့တယ် okay နှိပ်ခဲ့လိုက်ပါမယ်အခုလောလောဆယ်ကျွန်တော်တို့စာရေးလိုက်ပါတယ်အင်္ဂလိပ်အခရာတွေထွက်နေတယ်ကျွန်တော်တို့လိုချင်တာကမြန်မာလိုအခရာလေးတွေရိုက်ချင်တာဖြစ်တဲ့အတွက် Windows နဲ့ space bar နဲ့ကိုတစ်ချက်နှိပ်ပြီးတော့မှ keyboard ကိုမြန်မာ keyboard လေးပြောင်းပေးလိုက်ပါတယ် key magic သုံးတဲ့သူတွေကတော့ဒါ control shift နဲ့အပြောင်းလဲလုပ်ပြီးတော့သုံးပေါ့နော်ကျွန်တော်ကတော့ key magic software မသုံးဘူးဒီမှာကျွန်တော်တို့ Windows နဲ့ပြီးတော့ဘေးရင်ပါလာတဲ့မြန်မာ virtual order keyboard လေးနဲ့သုံးတာဖြစ်တဲ့အတွက် Windows space ကိုတစ်ချက်နှိပ်တယ်အင်္ဂလိပ် keyboard ပြောင်းသွားမယ် Windows နဲ့ space bar နဲ့တစ်ချက်နှိပ်တယ်မြန်မာစာ keyboard လေးကိုပြောင်းသွားတယ်ဒီလိုမျိုးပြောင်းသွားပြီဆိုမှကျွန်တော်တို့စာလေးတွေရိုက်ကြည့်လိုက်ပါမယ်ပြည်ထောင်စု font ဆိုပြီးတော့ရေးကြည့်လိုက်အခုဒီမှာကျွန်တော်တို့စလုံးလေးတွေကမမှန်တာကိုတွေ့ရပါတယ်ဒါဆိုနောက်ထပ်ကျွန်တော်နာမည်လေးရေးကြည့်လိုက်နိုင်လင်းထွန်းပေါ့เนาะကျွန်တော်ရေးကြည့်လိုက်တယ်ဒီမှာတော့အမှန်လေးထွက်တယ်ဒါဆိုနောက်တစ်ခုကျွန်တော်ရေးကြည့်လိုက်ပါဦးမယ်မင်္ဂလာပါဆိုပြီးတော့ရေးကြည့်လိုက်မယ်မောင်ငါတာမင်းရှစ်နဲ့ F နဲ့လုံးစင်စင်ပါတယ်ပြီးရင်တော့မင်္ဂလာပါဆိုပြီးတော့ရေးကြည့်လိုက်ဒီမှာလဲကျွန်တော်တို့ကစလုံးတွေကအမှန်မထွက်ဘူးနောက်တစ်ခုပေါ့ကျွန်တော်တို့ဖြည့်ရှင်းနည်းဆိုပြီးတော့ရေးကြည့်လိုက်အဲဒီမှာလဲကျွန်တော်တို့ကစလုံးတွေကအမှန်တွေမထွက်နေတာလေးကျွန်တော်တို့တွေ့ရပါတယ်
အခုလိုမျိုးကျွန်တော်တို့က Photoshop software ထဲမှာပြည်ထောင်စုဖောင်းနဲ့စာရိုက်လို့အခုလိုမျိုးစလုံးအမှန်တွေမထွက်နေဘူးဆိုရင်တော့သူက setting လေးတွေလွဲပြီးတော့မှထားခဲ့ပေးထားလို့ဖြစ်ပါတယ်ဒီရဲ့ setting လေးတွေကိုပြန်ပြီးတော့ပြင်ပေးရဘယ်ကနေပြီးတော့ပြင်ပေးရမလဲဆိုရင်တော့ edit menu တွေကနေပြီးတော့မှ preference ဆိုတဲ့ထဲကိုသွားပါတယ် preference ဆိုတဲ့ထဲကနေပြီးတော့မှ general ဆိုတဲ့ထဲကိုသွား edit ထဲကနေ preference ထဲကိုဝင်မယ် general ဆိုတဲ့ထဲကိုဝင်မယ်အခုလိုမျိုးကျွန်တော်တို့ကတဆင့်ချင်းမဝင်ချင်ဘူးဆိုရင်တော့ keyboard shortcut နဲ့ control ရယ် k ရယ်နှိပ်ပြီးတော့အလွယ်တကူဝင်လိုက်လို့ရပါတယ် keyboard ကနေ control ရယ် k ရယ်တစ်ချက်နှိပ်ပေးလိုက်ပါမယ်နှိပ်လိုက်တာနဲ့ preference ဆိုတဲ့ဘောက်လေးကျလာတယ်ဒီရဲ့ဘောက်ထဲမှာကျွန်တော်တို့ကစလုံးတွေကအမှန်မထွက်တဲ့ error လေးဖြည့်ရှင်းချင်တာဖြစ်တဲ့အတွက်တိုက်ဆိုတဲ့ထဲကိုဝင်ပေးရပါတယ်တိုက်ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီရဲ့နေရာလေးမှာ tutor engine option ဆိုတဲ့နေရာလေးမှာအပေါ်ဟာလေးမှာကျွန်တော်တို့ select ဝင်နေပါတယ်ကျွန်တော်တို့ကစလုံးတွေအမှန်ထွက်အောင်အောက်မှာရှိနေတဲ့ wall ready layout ဆိုတဲ့နေရာလေးမှာ select လေးပြန်ပြီးတော့ပေးခဲ့ရပါမယ်ဒါလေးပြီးသွားရင်တော့ကျွန်တော်တို့ okay နှိပ်ပေးရမယ် okay နှိပ်လိုက်တာနဲ့တပြိုင်နက်ဒီမှာစလုံးလေးတွေကအမှန်မထွက်နေသေးဘူးဒါဆိုရင်နောက်တစ်ခုထပ်ပြီးတော့မှနောက်ထပ် setting တစ်ခုကိုထပ်ပြီးတော့ပြင်ပေးရပါလိမ့်မယ် window ထဲကိုထပ်ပြီးတော့ဝင်မယ် window ထဲကနေပြီးတော့မှ paragraph ဆိုတဲ့ဘောက်လေးဖွင့်လိုက်ပါမယ်ဒီရဲ့ paragraph ဆိုတဲ့ထဲကနေပြီးတော့မှဘေးမှာရှိနေတဲ့ main menu တွေကိုကျွန်တော်တို့တစ်ချက်လောက်ဝင်လိုက်မယ်ဘေးကအကြောင်းလေး၃ကြောင်းကိုတစ်ချက်လောက်နှိပ်ပြီးတော့မှဒီထဲမှာကျွန်တော်တို့ word ready layout ဆိုတာလေးကိုကျွန်တော်တို့ရွေးပေးလိုက်တယ်ဆိုရင်တော့ကိုရေးလိုက်တဲ့စလုံးလေးတွေကအမှန်တွေကျွန်တော်တို့ထွက်လာတာကိုတွေ့ရပါလိမ့်မယ်ဒါဆိုဟုတ်မဟုတ်နောက်ထပ်ရေးတဲ့စလုံးတွေကိုအမှန်ထွက်ရလားကျွန်တော်တို့ရေးကြည့်လိုက်မယ်တီယိုနှိပ်တဲ့ကာစာလေးချပြီးတော့စာလေးတွေထပ်ရေးကြည့်လိုက်ပါမယ်အားလုံးအဆင်ပြေကြပါစေဒါဆိုရင်ကျွန်တော်တို့အခုဒီမှာစလုံးလေးတွေကအမှန်ထွက်လာတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ပြင်ပေးရတဲ့ setting လေးကတော့ edit ထဲကနေပြီးတော့ preference ထဲကိုဝင်နေပြီးရင်တော့ general ဆိုတဲ့ထဲကိုဝင်ပြီးတော့မှ type ဆိုတဲ့ထဲကိုဝင်လိုက်မယ်ဝင်ပြီးရင်ဒီမှာကျွန်တော်တို့ word ready layout ဆိုတဲ့နေရာလေးမှာ select ပေးထားရမယ် okay နှိပ်ခဲ့ပေးရမယ်ပြီးရင်တော့ကျွန်တော်တို့ window တွေကနေပြီးတော့မှ paragraph ဘောက်လေးကိုဖွင့်ပြီးတော့မှသူ့ရဲ့ main menu တွေကိုဝင်နေဒီနေရာလေးမှာ word ready layout ဆိုတာလေးရွေးပေးလိုက်တယ်ဆိုရင်တော့စလုံးလေးတွေကအမှန်ထွက်လာတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒါဆိုအားလုံးနားလည်လောက်မယ်လို့ထင်တယ်ပြီးရင်နောက်ထပ် Photoshop ထဲမှာနောက်ထပ်အမေးများတဲ့ error လေးတစ်ခုက Photoshop မှာဒါတွေဒါဝက်ချက်ရိုက်မရတဲ့ error ဖြည့်ရှင်းတဲ့နီလန်လေးကိုလည်းကျွန်တော်ထပ်ပြီးတော့မှဒီသင်ခန်းစာလေးမှာပြောပြပေးပါမယ်ကျွန်တော်တို့ win font နေနဲ့ပေါ့နော်ဒါကတော့ကျွန်တော်တို့ပြည်ထောင်စု font error ဖြည့်ရှင်းတဲ့နီလန်လေးနောက်တစ်ခုကအမေးများလို့ကျွန်တော်ထပ်ပြီးတော့ပြောပြပေးမယ်နော် Photoshop မှာကျွန်တော်တို့စာရိုက်လို့ဆိုရင်လည်း win font နေနဲ့စာရိုက်တဲ့အခါမှာဒါတွေဒါဝက်ချက်တွေရိုက်မရတဲ့ error လေးတွေလည်းကျွန်တော်တို့ရှိတယ်ဒီမှာကျွန်တော်တို့ကာစာလေးချထားတယ် font တော့ကျွန်တော်တို့က win font နေနဲ့ရေးမှာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ W02 font လေးပြောင်းလိုက်ပါမယ် W02 လို့ရိုက်ထည့်မယ် enter လေးခောက်လိုက်ပါမယ်အခုဒီထဲမှာကျွန်တော်တို့ကဓာတ်တွေနဲ့ဓာတ်ဝချက်ရေးကြည့်လိုက်အဲဒီမှာကျွန်တော်တို့ဓာတ်တွေရေးလို့မရဘူးပေါ့နော်ထားပါတော့မန္တလေးတိုင်းဒေသကြီးလို့ကျွန်တော်ရိုက်လိုက်မန္တလေး order 3919ခုပေါ့နော်တာဝင်းဘူးလုံးစင်စင်ပါမယ်မန္တလေးတိုင်းဒေသကြီးရေးမယ်ရေးကြည့်လိုက်အခုဓာတ်တွေရေးတဲ့အခါမှာသူကဓာတ်တွေရေးလို့မရဘဲနဲ့အခုလိုမျိုးလာပုံစံလေးကျွန်တော်တို့ထွက်နေတာဒါဆိုရင်သိကြတယ်ကျွန်တော်တို့က Photoshop ထဲမှာဒါတွေဓာတ်ဝက်ချက်ရေးလို့မရတဲ့ setting ကိုလွဲပြီးတော့ပြင်ထားခဲ့တဲ့အတွက်ဒါတွေကျွန်တော်တို့ရေးလို့မရနေတာဖြစ်တယ်ဒါကြောင့်အခုလိုမျိုးကျွန်တော်တို့ကဒါတွေဓာတ်ဝက်ချက်ရိုက်မရနေဘူးဆိုရင်လည်းအစောနာကလိုပဲကျွန်တော်တို့ edit ထဲကနေပြီးတော့ preference ဆိုတဲ့ထဲကိုဝင်မယ်ဒါမှမဟုတ်ကျွန်တော်တို့ control နဲ့ k နဲ့ကိုနှိပ်မယ်ပေါ့ control k ကိုနှိပ်ပြီးသွားပြီဆိုရင်တော့ type ဆိုတဲ့ထဲကိုဝင်မယ်ဒီနေရာမှာကျွန်တော်တို့ကဒါတွေဓာတ်ဝက်ချက်ရိုက်မရလို့ဖြည့်ရှင်းချင်တယ်ဆိုရင်ဒီရဲ့နေရာလေးမှာကျွန်တော်တို့ use mark quiz ဆိုတဲ့နေရာလေးမှာအမှန်ချက်လေးဝင်နေပါလိမ့်မယ်ဒီနေရာမှာအမှန်ချက်လေးဖြုတ်ပြီးတော့မှ okay နှိပ်ပေးခဲ့ရမယ်ဒါဆိုရင်တော့ကျွန်တော်တို့စာလေးတွေပြန်ပြီးတော့ရိုက်ကြည့်မယ်ကာစာလေးပြန်ချတယ်ဒေတာကြီးပေါ့ကျွန်တော်တို့ဒါဆိုရင်ရေးလို့ရသွားပြီဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ဓာတ်ဝက်ချက်ရေးကြည့်မယ်ရေးလို့ရမယ်ဒါတွေရေးမယ်ရေးလို့ရသွားပါလိမ့်မယ်အခုလိုမျိုး setting လေးတွေလွဲနေတယ်ဆိုရင်ကိုယ်တိုင်ပြင်တတ်အောင်သေချာလေးလိုက်ပြီးတော့မှလေ့ကျင့်ပေးဖို့လိုပါလိမ့်မယ်ဒီရဲ့ error လေးတွေက Photoshop သုံးတဲ့သူတိုင်းမဖြစ်မနေဘူးမှကျွန်တော်တို့ကြုံတွေ့ရမယ့် error လေးတွေဖြစ်တဲ့အတွက်ကိုယ်တိုင်နားလည်သဘောပေါက်အောင်လိုက်ပြီးတော့လေ့ကျင့်ပေးဖို့လိုပါမယ်အကယ်၍ကိုယ်တိုင်လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်အခုလိုမျိုး error လေးတွေကိုကိုယ်တိုင်ဖြည့်ရှင်းထပ်နေပါပြီဆိုရင်တော့ဒီ
ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာလေးတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့ကျင့်နေပါတယ်လေ့လာနေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ